အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသင်းတွေကိုကြည့်ရမယ်ဆိုရင်တော့ Real Madrid အသင်းကတော့2021ခုနှစ်မှာသူတို့အနေနဲ့တိုက်စစ်မှုတယောက်ကိုခေါ်ဖို့အဓိက target ထားတယ်ဟာလန်နဲ့ Kylian Mbappe တို့နှစ်ဦးကိုခေါ်ဖို့လုပ်တဲ့အထက် Kylian Mbappe ကသူတို့ရဲ့နံပါတ်1 target အဖြစ်သတ်မှတ်ထားပါတယ်လက်ရှိနေထားရ22နှစ်အရွယ်ရှိတဲ့ပြင်သစ်လေဝေးစဉ်တိုက်စစ်မှုကParis Saint-Germain နဲ့စာချုပ်ကိစ္စအဆင်မပြေပဲဖြစ်တဲ့အချိန် Real Madrid အသင်းကသူ့ကိုခေါ်ယူသွားနိုင်ပွဲရှိတယ်လက်ရှိပြောင်းရွှေ့ခြင်းကပေါင်တန်း160လောက်နဲ့တောင် Real ကခေါ်သွားနိုင်တယ်လို့ report တွေမှာဖော်ပြထားတယ်တစ်ဖက်မှာတော့ပြင်သစ်မီဒီယာတွေကဖော်ပြချက်အရ Kylian Mbappe ဟာ Real Madrid ကိုပြောင်းဖို့မလုပ်ခင်မှာ PSG ကစာချုပ်သစ်ကမ်းလိုက်ရင်သူချုပ်ဆိုမယ်ဒါပေမဲ့ကျွန်တော်တောင်းဆိုမယ်အချက်က Real Madrid အပါဝင်ထိပ်တန်းကလပ်အသင်းကိုတတ်မှတ်ထားတဲ့ပြောင်းရွှေ့ခြင်းတစ်ခုတတ်မှတ်ပေးဖို့နဲ့အဲ့ဒီရော်ဂျေးစာချုပ်ကိုအတီးပြူပေးဖို့တောင်းဆိုထားတယ်။ရော်ဂျေးစာချုပ်ကနေမာကို PSG ကခေါ်ခဲ့စဉ်ကရော်ဂျေးစာချုပ်မျိုးဖြစ်တဲ့222တန်းလောက်ထိတတ်မှတ်တော့ပွဲရှိလို့တကယ်လို့များအဲ့ဒီပြောင်းရွှေ့ခြင်းတိုင်းတတ်မှတ်ပေးမယ်သူပြောင်းချင်တဲ့ကလပ်ကိုပြောင်းခွင့်ရမယ်ဆိုရင်စာချုပ်မှာလက်မှတ်ထိုးမယ်လို့ဆိုထားတယ်။ Real Madrid ကတော့သူတို့ရဲ့အသင်းကောင်းဆောင်နောက်ခံလူ Sergio Ramos ကိုတနင်္လာနေ့မှာသူ့ရဲ့အဖြေကိုဆုံးဖြတ်မယ်။သူ့ရဲ့စာချုပ်တိကိစ္စကို2နှစ်သက်တမ်းတိုးမယ်လို့ပြောထားပေမဲ့အသင်းရဲ့ဥက္ကဋ္ဌဖြစ်သူ Florentino Perez ကတော့တနင်္လာနေ့မှာထုတ်ပြန်ကြေညာပြီးတော့Ramos ရဲ့အခြေအနေကိုအဆုံးသတ်ပေးမယ်လို့ပြောထားပါတယ်။အားလုံးက Ramos နဲ့ Real Madrid မှာနောက်ထပ်2နှစ်ထိဆက်ရှိမယ်ဆိုပြီးမျှော်လင့်ထားကြတာပါ။ Real Madrid ဟာတစ်ချိန်တည်းမှာ Villarreal အသင်းရဲ့နောက်ခံလူ Paul Torres ကိုလည်းခေါ်ခြင်းနဲ့အသက်23နှစ်ရှိတဲ့တကယ့်ကိုခြေစွမ်းပြနေတဲ့ Spain နောက်ခံလူတစ်ယောက်ဒါ Real Madrid ကိုယ်တိုင်ကလည်းသူ့ကိုစောင့်ကြည့်နေတာကြာပြီလက်ရှိမှာတော့ Unai Emery ရဲ့အသင်းမှာသူဟာတကယ်ကိုခြေစွမ်းပြနေတဲ့ကစားမတစ်ယောက်ဖြစ်ပြီးတော့သူ့ရဲ့ယိုဂျီစာချုပ်ကယူရိုတန်း90လောက်ရှိတယ်ဒါပေမဲ့လို့ Real Madrid အနေနဲ့သူ့ကိုတန်း30လောက်ပေးရင်ပဲအရခေါ်ယူနိုင်ပွဲရှိတယ်ဆိုပြီးတော့ Spain Media တွေမှာဖော်ပြနေပါတယ်နောက်တစ်ခုက PSG အသင်းရဲ့အားကစားဒရိုက်တာဖြစ်သူ Leonardo ကနွေရာသီမှာ Thiago Silva လိုကစားမမျိုးကိုထွက်ခွာခွင့်ပေးတာဟာသူတို့အတွက်အကြီးမားဆုံးအမှားကိုကျူးလွန်ခဲ့တယ်လို့ဆိုပါတယ်36နှစ်ရှိတဲ့ Thiago Silva ဟာလက်ရှိမှာ Chelsea ရဲ့အဓိကကစားမတစ်ယောက်ဖြစ်သလိုအသင်းတစ်သင်းကိုဦးဆောင်နိုင်တဲ့ leadership တည်ရှိတဲ့ကစားမဖြစ်တဲ့အတွက်ကြောင့်ဒီကစားမကိုဆုံးရှုံးတာဟာသူတို့အတွက်တကယ့်ကိုမဟာအမှားကြီးကျူးလွန်ခဲ့တယ်ဆိုတဲ့အကြောင်းကိုဝန်ခံပြောကြားခဲ့ပါတယ်ဘာဆိုနာနဲ့ Real Madrid အသင်းမှာကစားခဲ့ပြီးတော့ဘာဆိုနာပရိသတ်တွေဘယ်တော့မှမမိတ်နိုင်တဲ့ Luis Figo ကဘာပြောလဲဆိုတော့မက်ဆီသာသူ့အနေနဲ့ထွက်ခွာဖို့ဆုံးဖြတ်ချက်ချထားတယ်ဆိုရင်ဘလို့မှပြောင်းမှာမဟုတ်ဘူးလို့ဆိုထားတယ်ဖီဂိုကပြောထားတာကလီယိုမက်ဆီတယောက်ဘာဆိုနာအသင်းမှာဆက်ချခြင်းပဲမဲ့တကယ်လို့အသင်းကထွက်ခွာဖို့ကိုယတိပြတ်ဆုံးဖြတ်ထားရင်သူဟာဘယ်တော့ခါမှသူ့ရဲ့ဆုံးဖြတ်ချက်ကိုပြောင်းတာရှိတဲ့ကစားသမားမျိုးမဟုတ်ဘူးဆိုပြီးတော့ဖီဂိုကပြောကြားခဲ့တာပါတခါအင်္ဂလန်ဘောလုံးဖွဲ့ချုပ် FA ကလည်းယူရို2020ကိုရှေ့နှစ်ဇွန်လမှာစတင်ကျင်းပတော့မယ်အဲ့ဒီယူရို2020ပြိုင်ပွဲကြီးကိုဥရောပတစ်တိုင်းလုံးမှာပတ်ပြီးကျင်းပတဲ့အခါပြဿနာတက်နိုင်တဲ့အခြေအနေမျိုးကိုဗစ်တတိယလိုင်းနေဒုတိယလိုင်းနေမဆုံးသက်သေးရင်ပြိုင်ပွဲကျင်းပဖို့အခက်အခဲရှိနိုင်တဲ့အတွက်သူတို့အနေနဲ့တနိုင်ငံထဲမှာပဲကျင်းပခွင့်ရဖို့နဲ့ဗြိတိန်နိုင်ငံအတွင်းမှာကျင်းပခွင့်ရဖို့သူတို့တောင်းဆိုထားတယ်ပြောချင်တာကယူရိုပြိုင်ပွဲကိုခါတိုင်းလုပ်တဲ့8နိုင်ငံမလုပ်တော့ဘဲနဲ့အင်္ဂလန်တနိုင်ငံထဲကပဲအင်္ဂလန်ဆိုတာတဲ့ဗြိတိန်ပေါ့ဗျာအင်္ဂလန်နဲ့စကော့တလန်ဝေးစ်ကလည်းနိုင်ငံတွေခြေစပွဲအောင်ထားတော့ဗြိတိန်နိုင်ငံကိုစားပြုတနိုင်ငံကအင်ရှင်ဖြစ်ကျင်းပခွင့်ရဖို့ယူရီဖာကိုသူတို့တောင်းဆိုထားတယ် UEFA ကတော့ဘာမှစဉ်းစားထားခြင်းမရှိပေမဲ့ဒီဟာကဖြစ်လာနိုင်ပွဲရှိတယ်ဆိုပြီးတချို့ report တွေမှာတော့ဖော်ပြထားပါတယ်ဗြိတိန်အစိုးရကလည်းအင်္ဂလန်နဲ့စကော့တလန်တို့ကံမဲ့ဝင်ဘလီကွင်းကပွဲမှာပြီးသက်တည်ရှေ့မှာကန်ခွင့်ရဖို့ကိုညှော်လင့်နေတယ်။ဘာကြောင့်လဲဆိုတော့1996ခုနှစ်လွန်ခဲ့တဲ့23နှစ်ပတ်ဝန်းကျင်လောက်ကနောက်ဆုံးအကြိမ်ခြေစပွဲအောင်ထားခဲ့တဲ့စကော့တလန်အနေနဲ့ယူရိုပြိုင်ပွဲပြောင်းလဲဝင်ယူရင်းကြတဲ့အချိန်မှာသူတို့အနေနဲ့အင်္ဂလန်နဲ့တွေ့မဲ့ပွဲအတွက်ပြည်သက်တွေပေါင်ကိုဗြိတိန်အစိုးရကအလိုရှိနေတယ်။အဲ့အတွက်ကြောင့်ဗြိတိန်အစိုးရကဒီပြည်သက်တွေပေါင်ခွင့်ရဖို့ကိုကြိုးပမ်းလျက်ရှိနေပါတယ်။နောက် Everton အသင်းကတော့ Carlo Ancelotti အသင်းက Real Madrid အသင်းရဲ့ကွင်းလေကစားမ Isco ကိုခေါ်ခြင်းနဲ့သူကိုယ်တိုင်ကလည်း Real မှာပုံမှန်နေရာမရလို့ထွက်ချင်တယ်။ဆိုတော့ Isco ကိုလိုချင်တဲ့ကလပ်တွေအများကြီးတဲ့က Everton ကပိုပြီးချန်ရှိတယ်။ဒါကြောင့်လဲဆိုတော့ James Rodriguez ကိုကစားမကိုယ်တိုင်က Real ကနေ Everton ကိုပြောင်းလာခဲ့ပြီးသူ့ရဲ့ဆရာဟောင်း Carlo Ancelotti နဲ့လက်တွဲခဲ့တဲ့အတွက် Isco ကိုယ်တိုင်ကလည်းတွဲချင်တယ်။ဆိုတော့ Isco ရဲ့ကာလတန်ကြီးကယူရို30ပတ်ဝန်းကျင်ရှိတော့
Everton နဲ့တန်း20လောက်နဲ့ခေါ်သွားနိုင်ပွဲရှိတယ်။ဒီချိန်ထဲမှာပဲ Everton ရဲ့ Academy ကကစားမတွေပြန်ခေါ်ယူခွင့်ရပြီ။ဆိုတာက2018ခုနှစ်တုန်းက Everton Academy က FIFA ကသတ်မှတ်ထားတဲ့အသက်18နှစ်အောက်လူငယ်ကစားမတွေကိုတရားမဝင်ချင်းကပ်တဲ့အပိုင်းတွေမှာ Academy ကနေလှုပ်ဆောင်ခဲ့တယ်ဆိုတာကိုပြစ်ဒဏ်ပို့ခဲ့တဲ့အတွက် FIFA ကသူတို့ကို2နှစ်ဘန်းထားတာဆိုတော့ Everton ရဲ့လူငယ် Academy ဟာအခုဆိုရင်တော့လူငယ်တွေစပြီးတော့ဝယ်လို့ရပြီခေါ်လို့ရပြီဒီက Arsenal အသင်းကလည်းပြီးခဲ့တဲ့နွေရာသီဈေးကွက်တုန်းကဒီ Aston Villa အသင်းရဲ့အသင်းကောင်းဆောင် Jack Grealish ကိုခေါ်ယူဖို့ကြိုးပမ်းခဲ့တယ်လို့ဆိုပါတယ် Grealish ကလက်ရှိမှာတော့ England လေဝေးစင်မှာဒါမှကဒီအင်္ဂလိပ်ကစားမတွေမှာသူ့မတူတဲ့ skill မျိုးပိုင်ဆိုင်ထားတဲ့ကစားမဒါပေမဲ့ Arsenal အသင်းကခေါ်ယူဖို့ကြိုးပမ်းခဲ့ပေမဲ့ Villa တောင်းဆိုထားတဲ့ပေါင်တန်း80ကျောင်းလက်လျှော့သွားခဲ့တယ်လို့ဆိုပါတယ်။ဒီက Arsenal ဟာဒီ Brazil လူငယ်ကစားမ Brina ဆိုတဲ့ Chadele ကဒီ Brazil Club Sao Paulo မှာကစားနေတဲ့ဒီ Chadele ကိုအသက်20ပဲရှိတယ်။ဒါပေမဲ့အဲ့ကစားမလေးက Brazil မှာအရန်ကိုထွန်းတောက်နိုင်တဲ့အနာဂတ်ခြေပွဲတစ်ခုဖြစ်သတ်မှတ်ခြင်းခံထားရတယ်။ဒါပေမဲ့ဥရောပထိပ်တန်းကလပ်တွေအားလုံးကခေါ်ခြင်းတဲ့သူကို Brazil Club ကယူရို45သန်းသတ်မှတ်ထားတယ်။ဆိုတော့ Arsenal အသင်းကပြီးနိုင်ဖို့တော်တော်လေးခက်ခဲနေပါတယ်။လာမယ့်နွေရာသီမှာတော့ Arsenal အသင်းကနေကစားမတွေအများကြီးထွက်ခွာတော့မယ်။အဲ့ဒီထဲမှာစာချုပ်တက်တန်းကုံဆုံးမဲ့ကစားမတွေလည်းပါတယ်။အဲ့ကစားမတွေကတော့မက်ဆက်အိုစီအပါဝင်လက်ကဆက်ကလည်းမသေးကြတော့တဲ့အချိန်ဆိုကရာတစ်တို့ဆီယာကလတ်နဲ့အပါဝင်ခြားကစားမ3-4ယောက်လောက်ပါတယ်လို့ဆိုပါတယ်။အိုစီကတော့စာချုပ်တက်တန်းကုံရင် Arsenal နဲ့လမ်းခွဲမှာဖြစ်ပြီးတော့ဆိုကရာတစ်ကလည်းစာချုပ်တက်တန်းကုံဆုံးမှာဖြစ်တယ်လို့မူစတာဖီအပြင်လက်ကဆက်ကိုပါရောင်းချပွဲရှိတယ်ဆိုပြီးတော့ report တွေမှာဖော်ပြထားပါတယ်။လက်ရှိမှာတော့ Bayern Munich အသင်းရဲ့နောက်ခံလူ Jerome Boateng ကတော့သူတို့အနေနဲ့ Tottenham Hotspur ရဲ့အဓိကစိတ်ဝင်စားခြင်းခံရသူဖြစ်လာတယ်။ Boateng ဟာ32နှစ်ရှိပြီးတကယ့်ကိုကမ္ဘာချန်ပီယံလိချန်ပီယံဖြစ်ထားသူပါဒါပေမဲ့သူ့ရဲ့ကစားမဘွားဘိုင်ယန်ဘက်ကသူ့ကိုစာချုပ်တစ်ထပ်တိုးဖို့ကမ်းလှမ်းမှုမရှိတဲ့အတွက်ကလပ်သင်းကနေထွက်ခွာတော့မယ်သူ့ကို Premier League ကလပ်တွေကလည်းလိုချင်တယ်သူဟာဟမ်ဘတ်ကနေ Manchester City ကိုပြောင်းလာခဲ့တော့ကခြေစွမ်းမပြခင်မဲ့လက်ရှိချိန်မှာတော့သူ့အနေနဲ့တကြော့ Premier League ကိုပြန်လာပွဲရှိနေသလိုစပါတင်ရဲ့နီးပြဂျိုစီမိုညိုကလည်းအတွေ့အကြုံရှိတဲ့ဘိုတန်လူကစားမမျိုးကိုလိုချင်တယ်လို့ဆိုပါတယ်ဒါကလီဗာပူးဟာTottenham Hotspur ရဲ့နောက်ခံလူ Davinson Sanchez ကိုခေါ်ချင်တယ်လို့ဆိုနေတယ် Davinson Sanchez ကလက်ရှိမှာ Tottenham Hotspur မှာအလှည့်ကျကစားနေရတာ Eric Dyer ကို main ထားပြီးတော့ Toby Alderweireld နဲ့ Davinson Sanchez ကအလှည့်ကျကစားတဲ့အခါမှာသူကိုယ်တိုင်ကလည်းအသင်းကထွက်ခွာခြင်းနဲ့လီဗာပူးဘက်က Joe Gomez အပါဝင်တစ်ဖက်က Virgil van Dijk ပါဒဏ်ရာရနေလို့သူ့ရဲ့နေရာမှာအစားထိုးဖို့ပြင်ဆင်နေတာပါလီဗာပူးဟာခံစစ်မှုတွေအများကြီးပြင်ဆင်နေတဲ့အထက်သူတို့နောက်ထပ်စိတ်ဝင်စားတဲ့တယောက်က Tarkowski ပါ Tarkowski ကလက်ရှိဘန်လီနဲ့စာချုပ်တစ်ကိုညှင်းဆိုထားတဲ့အချိန်သူ့ရဲ့ရော်ချေးစာချုပ်ကပေါင်တန်း90ရှိတယ်ဆိုပြီးဖော်ပြလာတယ်စောပိုင်းတုန်းကတော့ဒီ Tarkowski ရဲ့စာချုပ်ကိုဘယ်သူမှမသိပေမဲ့အခုလောလောဆယ်မှာ British Media ရဲ့ဖော်ပြချက်အရတန်း90ပြီးနိုင်တဲ့အသင်းကသူ့ကိုခေါ်သွားနိုင်တယ်ဆိုတဲ့အချက်ကြောင့်လီဗာပူးဘက်ကသူ့ကိုခေါ်ယူဖို့စဉ်းစားနေလို့ဆိုပါတယ်ချိန်ထဲမှာပဲလီဗာပူးဟာစမေဒိုဆိုတဲ့အိုလံပီယာကော့စ်ရဲ့နောက်ခံလူပေါ့လက်ရှိမှာပေါ်တူဂီကရူဘင်စမေဒိုဆိုတဲ့အိုလံပီယာကော့နောက်ခံလူကိုခေါ်ခြင်းနဲ့ဒီကစားမ2ယောက်ကတော့အခုလောလောဆယ်မှာလီဂါဘူးကတာဂက်ထားနေသူတွေပါတခါမန်ချက်စတာယူနိုက်တက်အသင်းကလည်းခံစင်မှုတွေကိုပဲလိုချင်နေသူတို့လိုချင်တဲ့ကစားမကဇာကာဒူးလို့ခေါ်တဲ့ဘရီရှာဒေါ့မန်ရဲ့နောက်ခံလူပါ22နှစ်ပဲရှိသေးတယ်ဒါပေမဲ့သူကဒူးတန်ရာကြောင့်အနာယူနီယာကအခုဒီနှစ်ရာသီပွဲစဉ်တွေကိုမကစားရသေးဘူး2019ခုနှစ်တုန်းကသူကဘယ်ဒီစိန့်ဂျာမင်ကနေပြောင်းလာခဲ့ပြီးတော့ဘူရီရှာဒေါ့မန်မှာခြေစွမ်းပြတဲ့အဓိကနောက်ခံလူဖြစ်နေတာပါလက်လောနေထားရဒူးတန်ရတဲ့ကြောင့်သူ့ကိုအနာပေးထားရပေမဲ့ဇာဂဒူကိုမန်ချက်စတာယူနိုက်တက်ကစောင့်ကြည့်နေတယ်ဆိုတဲ့အကြောင်းပြောထားပါတယ်တခါ AC Milan အသင်းကလည်း United ကနေထွက်ခွာဖို့ပြင်ဆင်နေတဲ့နောက်ခံလူ Eric Bailly ကိုစောင့်ကြည့်လျက်ရှိနေတဲ့ AC Milan အသင်းဘက်က Eric Bailly ကိုလိုချင်တယ်ဒါပေမဲ့ Eric Bailly ရဲ့လက်ရှိအခြေအနေအရသူကိုယ်တိုင်အသင်းမှာစက်ကစားခွင့်မရဘူးပုံမှန်ကစားခွင့်မရခဲ့ရင်အသင်းပြောင်းမယ်လို့လေအေဂျင့်ကိုယ်တိုင်ကတတိပေးထားတဲ့အတွက် AC Milan ရဲ့ကမ်းလှမ်းမှုကိုလက်ခံသွားပွဲရှိတယ်လို့ဆိုပါတယ်ဒါက AC Milan အသင်းမှာလည်းလက်ရှိနီးပြဖော်လီကကိုဗစ်ကူးဆက်ခံထားရလို့သူလည်းအနာပေးရတော့မယ်10ရက်လောက်ထိနားရမယ်ဆိုတော့ AC Milan မှာ Zlatan Ibrahimovic ကိုဗစ်ကူးဆက်ခံရပြီးနောက်ထပ်နီးပြကိုယ်တိုင်ကူးဆက်ခံထားရပါ Chelsea အသင်းမှာလည်းကိုဗစ်ကူးဆက်ခံထားရတဲ့ Kai Havertz ကတော့ပြန်ကောင်းပြီး negative ဖြစ်လို့လေ့ကျင့်ခန်းပြန်ဆင်းနေပြီမကြာမီချိန်တွင်းမှာပဲ Chelsea အသင်းက Newcastle နဲ့ကစားမဲ့ပွဲကိုပါဖို့အသင့်ရှိနေတယ်လို့သတင်းတွေမှာဖော်ပြထားတယ်ဒီနေရာမှာ Christian Pulisic ကလည်းဒဏ်ရာပြဿနာပြန်လည်တက်တာလာပြီးတော့သူ့ရဲ့တကောက်ကျောဒဏ်ရာကောင်းနေပြီဒါပေမဲ့ပြန်ကစားနိုင်မလားမကစားနိုင်လားဆိုတော့သူ့ရဲ့အခြေအနေကိုစောင့်ကြည့်နေစေဖြစ်တယ်လို့ဆိုပါတယ်ဒါက Chelsea ရဲ့နီးပြ Frank Lampard က
သူ့အနေနဲ့ဇက်တိုက်ခြေစွမ်းပြနေတဲ့အသင်းကိုပြောင်းလဲဖို့တော်တော်လေးခက်တယ်သူ့အနေနဲ့လုံးဝကိုလဲလို့မရဘဲနဲ့မဖြစ်မနေထည့်ရမယ်ကစားမ9ယောက်နဲ့6ယောက်ကြားရှိတယ်လို့ပြောထားတယ်သူပြောထားတဲ့ကစားမတွေမှာဟာကန်စီရပါတယ်ဒီယာဂိုဆီလ်ဗာပါတယ်မန်ဒီပါတယ်ဇူမာနဲ့အန်ဂိုလိုခန်တီနဲ့တကယ်တော့ဘန်ချီဝဲပါထည့်ထားတဲ့ဒီစင်းထဲမှာလက်ရှိစင်းရဆိုရင်ချယ်ဆီမှာကစားမ9ယောက်လောက်ရှိတယ်လုံးဝကိုထိလို့မရတဲ့ကစားမတွေလို့လမ်ဘတ်ကယုံကြည်ပြီးတော့ဒီကစားမတွေကိုတည်ပြီးတော့မှဒီထီမိုဘာနာလည်းတယောက်အပါဝင်ပေါ့တည်ပြီးတော့မှဒီအသင်းကိုတိဆောက်ဖို့ခစ်ရှစ်ဆက်သွားမယ်လို့ဆိုပါတယ်တခါမန်ချက်စတာစီးတီးရဲ့နောက်ခံလူဒီကွင်းလင်ကစားမလေးဖြစ်တဲ့အခုနောက်ခံလူဖြစ်ကစားနေတဲ့ဖန်နန်ဒီညိုကကောက်ကျော်တန်ရာကြောင့်ပိုတိုနဲ့ပွဲပြီးကြတဲ့ကနားနေတာအဲ့ပွဲမှာဒဏ်ရာရတဲ့သူကအခုမှလေ့ကျင့်ခန်းပြန်ဆင်းလို့မန်စီးတီးရဲ့ပွဲစဉ်တွေကိုမကြာမီချင်းချင်းပြန်ကစားနိုင်တော့မှာဖြစ်ပါတယ်မန်စီးတီးဟာဆောက်ရသည့်ဈေးကွက်မှာတော့ ISK နောက်ခံလူထာဂလီယာဖီကိုလိုချင်တဲ့ဒီကစားမကိုယ်တိုင်ကပြီးခဲ့တဲ့နွေရာသီတုန်းကမန်စီးတီးနဲ့တော်တော်လေးကိုသတင်းထွက်ခွက်ပြီးမှနောက်ပိုင်းမှာပြက်ပြဲသွားခဲ့တာပါစီတီဘက်ကထာဂလီယာဖီကိုရအောင်လိုက်နေပြီးတော့ဆောက်ရသည့်ဈေးကွက်မှာခေါ်ယူသွားပွဲရှိတယ်ဆိုပြီးတော့Dash Media တွေမှာဖော်ပြနေပါတယ် AC Milan အသင်းကတော့ထိတ်တန့်ကလပ်တွေလိုချင်နေတဲ့သူတို့ရဲ့ဂိုးသမားဒူနာရူမာကိုတက်တန်းတိုးဖို့သဘောတူညီမှုရပါပြီ AC Milan ဘက်ကတနစ်ကိုယူရို8သန်းနဲ့အီတလီလေဝေးစဉ်ဂိုးသမားကို4နှစ်စာချုပ်ချုပ်ဆိုမှာဖြစ်ပါတယ်ဒါကြောင့် Premier League ထိတ်တန့်ကလပ်တွေနဲ့သူ့ကိုလိုချင်တဲ့ကလပ်တွေအားလုံးရဲ့ပြောင်းရွှေ့အားလုံးကိုသူကစာချုပ်တင်နဲ့အဆုံးသတ်ဖို့ရှိပြီးတော့စာချုပ်တက်တန်းအရ2024ခုနှစ်ထိ AC Milan အသင်းမှာရှိတော့မှာပါလာလီဂါပြိုင်ပွဲရဲ့ဥက္ကဋ္ဌဖြစ်သူ Javier Tebas ကဘာပြောလဲဆိုတော့ကိုဗစ်ဟစ်ဖြစ်တဲ့အတွက်ကြောင့်သူတို့လာလီဂါပြိုင်ပွဲတစ်ခုလုံးမှာကလပ်အသင်းတွေတော်တော်များများဟာတန်း900ကျော်လောက်ဆုံးရှုံးနစ်နာသွားခဲ့တယ်ဒါကြောင့်Real Madrid တို့ Barcelona တို့အသင်းတွေဟာဗန်ဒိုင်းအချက်တဲ့နဲ့ရင်ဆိုင်ရပြီးကစားမတွေကိုပါလောက်ခလာစာရှော့တောင်းနေရတဲ့အထိဖြစ်တယ်လို့ဆိုတဲ့ကိုဗစ်ရဲ့ရိုက်ခတ်မှုမှာ Barcelona ကအထိနာဆုံးဖြစ်ပေမဲ့ Real Madrid ကိုယ်တိုင်ကလည်းကစားမတွေကိုလာစာရှော့ဖို့ထိတောင်းဆိုမှုတွေရှိတယ်ဆိုပြီးတော့ Tebas ကပြောကြားခဲ့တာပါဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်နေကြရှင်တော့ UK Match ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပြစေအားလုံးကိုကျေးဇူးတင်ပါဗျ